Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. ဒါဆိုလို့ရှိရင်ဦးဇင်းတို့မနေ့ကတော့အေဝံပတ္တိကောဒန္တိကောဓမ္မိကောပါတိကောစရတိတတိတော့ပြီးပြီပေါ့နော်စရတိတတိပြီးပြီဒီနေ့တိသေနဝဟတိတိသေကောတိသေနဝဟတိပေါ့အဲ့တော့ဒါဆိုလို့ရှိရင်တမန်တော်မြင့်တမပါဗျာအဲ့တော့သီတိကောကအနက်ကပါတယ်လို့တမိုင်းသီတိကောကဟောဥကောင်းဖြင့်ရွတ်ဆောင်တတ်သူပါဗျာခေါင်းရွက်စည်းတယ်အဲ့တော့ဥကောင်းဖြင့်ရွတ်ဆောင်တတ်သူဆိုတော့အဲဒါဆိုလို့ရှိရင်သီတိကောမှာဘာပုံနဲ့ဘာပစ္စည်းပေါင်းထားရလဲဆိုလို့ရှိရင်တိတပုံနဲ့နိကပစ္စည်းပါဗျနိကပစ္စည်းနိကပစ္စည်းကဘယ်နဲ့မှသက်တာလဲဆိုလို့ရှိရင်ဝဟတိအနဲ့မှာဗျဝဟတိနဲ့မှာသက်တယ်ပေါ့ဒါဆိုလို့ရှိရင်အဲအဲဓမ္မကြီးအတိတိကောကိုဝိဇုဆိုအနဲ့ပေးပြီးတော့ပို့ခွဲတမ်းပါဦးဓမ္မဗျာတိတိကောတိတေနာဝဟတိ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 ကောတိတေနာဥပေါင်းဖြင့်ဝဟတိရွဆောင်တတ်ဤဣတိထိုးကြောင့်တိတိကောဥပေါင်းဖြင့်ရွဆောင်သူခေါင်းရွက်စည်းတဲ့ဗျတိတိကောကိုတိတိကောကိုတိတေနာတိတေနာဝဟတိဟုတတိဝကြတိတိတေနာမတတိဝကြတိမတိဟုတ်တယ်ဟုတ်တယ်တိတေနာတိတေနာဝဟတိဟုတတိဝကြသည်တိတေနာဥပေါင်းဖြင့်ဝဟတိရွဆောင်တတ်၏ဣတိအတ္တိဣအနှံ၌ဣနှံ၌ဂေနဝါတန်တထံတရတိစရတိဝဟတိနိကောဟုသောသုံးဖြင့်တိတေသနောင်တိတေနာနောင်ဝဟတိအနှံ၌နိကပစ္စည်းတက်တိတံဝတ္တိယောလောဘသောဟုသောသုံး၌တိတံတရာဘူဖြင့်တတိဤနာဝိဘတ်နာဝိဘတ်နှင့်ဝဟတိပုဒ္ဒုကိုချေတေတံသောလောဘံဟုသောတုတ်ဖြင့်နာအနုပံကိုချေပြီးလို့ရှိရင်တခွင်ချေကပြတခွင်ချေကရင်တိကလို့ဖြစ်သွားမယ်တိတိကဖြစ်သွားရင်နံငယ်တိတဲ့တိဘက်ကိုအောပြုကခွင်ချေကတိတိကောကပြီးပါဗျာတိတိကောကပြီးရင်အဲ့တော့တမိုင်းတွင်နေကအန်တိကောကအ내ကပါတဲ့လူပခုံးဖြင့်ထန်းသူပါဗျာအဲ့တော့ပခုံးဆိုတဲ့စကားလုံးကပါဠိရပါလဲဆိုလို့ချင်းအန်သပေါ့အဲ့တော့ပခုံးဆိုတဲ့စကားလုံးကအန်သပေါ့ဒါဆိုလို့ချင်းအန်တိကောဟာဘာပုံနဲ့ဘာပစ္စည်းပေါင်းထားရဆိုလို့ချင်းအန်တိကောကအန်တာပုံနဲ့နိကပစ္စည်းနဲ့ပါဗျာနိကပစ္စည်းပေါင်းထားတယ်အန်သာပုံနဲ့နိကပစ္စည်းပေါင်းထားအဲ့ဒီနိကပစ္စည်းဒီဘာအနဲ့မှာသက်တာလဲဆိုလို့ရှင်ဝဟတိအနဲ့မှာပါဗျာဝဟတိအနဲ့မှာသက်တယ်ဒါဆိုလို့ရှင်ဦးဇင်းတို့ကအန်တိကောအဲ့လောက်သိပြီဆိုလို့ရှင်အန်သာပုံနဲ့နိကပစ္စည်းနဲ့ပေါင်းထားတယ်အဲ့ဒီနိကပစ္စည်းရတယ်ဝဟတိအနဲ့မှာသက်ထားဆိုလို့ရှင်ဝဟတိတဲ့လို့ပြောလိုက်ပြီဆိုတာနဲ့ရှေ့ရပုံနဲ့ဟာသူကတတိယအနဲ့ဆိုရတော့မှာပေါ့အဲ့ဒီအတွက်ကြောင့်အန်တိကောဝိဇ္ဇဆိုတယ်ဆိုလို့ရှင်အန်သေးနဝဟတိတိအန်တိကောအန်သေးနပခုဖြစ်ဝဟတိရွဆောင်တတ်ဣတိထုကြောင့်အန်တိကောအန်တိကမြေပခုဖြစ်ရွဆောင်တတ်သူပခုဖြစ်ထံပို့သူပေါ့အဲ့တော့အန်တိကောဒီအန်သာပုတ်နှင့်နိကပစ္စည်းပေါင်းထားသောဝဟတိတတိပုတ်ဖြစ်ပါသည်ကဲတမိုင်းဒါဆိုလို့ရှင်အန်တိကောကို
အခုဦးဇင်းဆိုပြတဲ့အတိုင်းဝိဇ္ဇုဆိုမယ်အနက်ပေးမယ်ပြီးတော့ပုတ်ခွဲမယ်တင်ပါဗျာရုပ်မတွေ့တော့ဘူးပေါ့နော်ရုပ်ဒီလောက်ဆိုလို့ပဲကျွန်တော်ရလောက်ပြီတင်ပါဗျာအန်တီကောအန်တီကောအန်တီနာဝဟတီတီအန်တီကောအန်တီနာပခုံးဖြင့်ဝဟတီရွက်ရွက်ဆောင်ဤတီထို့ကြောင့်အန်တီကောအန်တီကောမြည်ဤအန်တီကောပခုံးဖြင့်ထန်းသူအန်တီကောကိုအန်တာပုံးနှင့်နိကပစ္စည်းပေါင်းထားသောပေါင်းထားသောတတိအနိကတတိလားဒါမှမဟုတ်ဟောဝဟတိတတိကိုဖြစ်ပါနေဝဟတိဒီမှာဗျာဝဟတိတတိဒီပါဗျာဝဟတိတတိပို့ဖြစ်ပါသည်အဲ့တော့ဝဟတိတတိလို့ပြောလိုက်ပြီဆိုတာနဲ့အဲ့ဒီလိုဆိုလိုက်ပြီဆိုတာနဲ့ဒီပို့ဟာဝဟတိဆိုတဲ့ပို့ကြီးတယ်ဆိုတာလည်းသိရောပေါ့အဲ့တော့ဒီမှာအစပေါ်တဲ့အန်တာပုံးနဲ့နိကပစ္စည်းပေါင်းထားတယ်လို့ပြောတော့နိကပစ္စည်းတည်လဲဝဟတိတတိအနက်မှာသက်တယ်ဆိုတာဦးဇင်းတို့သိရောပေါ့နော်အဲ့လိုအမှန်အမှန်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ရှေ့သွားအောင်တမိုင်းတွင်နေဆိုလိုက်ခန္တိကောကျမဗျာခန္တိကောခန္နိနာဝဟတိအနက်ကပါတယ်ပခုံးဖြင့်ချမ်းဆောင်သူပါဗျာอืมอคงเพียงแทนซะอะแล้วอืมอะแล้วตัวละปะคุปะคุทันซี้เถอะบ่เนาะอะแล้วขันติกาอันติกาဒီมาတော့ขันธะกะปะคุฮ้อดาบ่เนาะอะแล้วだဆိုတော့ရှင်ขันธะปุเนี่ยนิกะปิสิปุปองทาได้ปุอะแล้วだဆိုတော့ရှင်ไอ้นี่นิกะปิสิที่บ้านเนี่ยมาแต่เลยဆိုတော့ရှင်ဝဟတိအနမှာပဲလေအနမှာပါခင်ဗျာဝဟတိဝဟတိတတိဟုဆိုဆိုရမှာပေါ့ကဲဒါဆိုလို့ရှိရင်တမိုင်းခန္တိကိုဆိုလိုက်ပါဦးခန္တိကိုခန္နီနာဝဟတိတိခန္တိကိုခန္နီနာပခုံးဖြင့်ဝဟတိရွဆောင်တဲ့ဤဣတိထို့ကြောင့်ခန္တိကိုခဏိကမီဤခန္တိကိုပခုံးဖြင့်ထန်းဆောင်သူခန္တိကိုကခန္ဓာပုံနေနိကပစ္စည်းပေါင်းထားသောဝဟတိဝဟတိတတိပုတ်ဒီပါခင်ဗျာကိုရအောင်တင်ပါဗျာကျွန်တော်ရှင်းအင်ကူလီကောတင်ပါဗျာအင်ကူလီကောအင်ကူလီနာအင်ကူလီနာဝဟတီတီအင်ကူလီကောအင်ကူလီနာလက်ချောင်းဖြင့်ဝဟတီဆောင်ဤဣတိထိုကြောင့်အင်ကူလီကောဤအင်ကူလီကမီဤပခုအင်ကူလီကောလက်ချောင်းဖြင့်ဆောင်ယူသူအင်္ဂုလိကောတိအင်္ဂုလပုတ်နှင့်နိကပုတ်တို့ကိုပေါင်းထားသောဝဟတိတတိဒီပါဗျာဝဟတိတတိဒီအဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့အခုသုံးရင်းနဲ့သူဗာပြလဲဆိုလို့ရှိရင်အာသံသထတတိတရတိတတိစရတိတတိဝဟတိတတိမှာနိကပစ္စည်းသက်တဲ့ပုံစံပြသွားပါတော့ရေနဝသံသထံသံသထံအယအပေါ်ဆုံးကဒါကိုပြတယ်ပေါ့ရင်နာဝသံသထံတရတိဒါကိုပြတယ်တရတိအယတရတိတဲ့စရတိဒါကိုပြတယ်ပြီးတော့ဝဟတိအဲ့တော့ဒါလေးခုကိုသုံးရင်းနဲ့ပြသွားပြီရင်နာဝသံသထံတရတိစရတိဝဟတိနိကောဆိုအဲ့တော့ရင်နာဝပါတယ်အဲ့ဒီဝါသနာလေးပေါ့နော်ဝါသနာနှစ်မျိုးရှိတယ်လို့ပြောရပါတော့ဟိုကနေပြီးတော့ဝါနာပစ္စေသူကလိုက်လာတဲ့ဝါသနာတော့ဒီအန်သေးနာဝဟတိတို့အာတကဒေနာစရဒီတီဝါတို့တတိပုံမှန်ပဲနဲ့ဝါကြအနေနဲ့လည်းရှိနိုင်ပါတယ်လို့ပြတဲ့ဝါပေါ့အခုဒီသုံးမှာပါတဲ့ဝါကြတော့ဝိကပနထေနာတဲ့ဝိကပနအနဲ့ရှိပါတယ်တဲ့အဲ့တော့ဝိကအနဲ့ကအချို့ဆိုတဲ့ဝိပါဒအနဲ့လည်းရှိတယ်လို့ဝိပါဒအနဲ့ရှိတယ်ဝိကလည်းရှိတယ်လို့နောက်တစ်ခုကအထန္တရအနဲ့ထူအမျိုးကိုပြတယ်ဝိကလည်းရှိပါတယ်လို့ပြောအဲ့တော့ဒီမှာပြတဲ့ဝိကအနဲ့ဆိုတာဒီအထန္တရဝိကပေါ့အထန္တရဝိကမျိုးစာအဲ့ဒီအထန္တရဝိကမျိုးစာဝန္ဒရာနဲ့ဘာလို့မှာလဲဆိုလို့ချင်းအင်ညေတုပြီးအခုပြောလိုက်တဲ့အပေါ်ကအနဲ့မှတပါအနဲ့မှတပါတခြားသောဥစ္စာတွေသတ္တထစရတိဝဟတိတေတိမှတပါတခြားသောတတိမှတခြားသောအနဲ့မှနိကပစ္စည်းသက်ဖို့လိုအပ်လာပြီဆိုလို့ချင်းဒီဝန္ဒရာနဲ့သက်ပါလို့ပြောတာပေါ့ဝါသနာနဲ့နိကပစ္စည်းသက်ပါတော့အင်ဂျီတုရမှာ
ဒီအခုပြောထားတဲ့၄မျိုးမှတပါကျန်တဲ့ဥစ္စာတွေကိုဦးဇင်းတို့ယူမှာပေါ့နော်အဲ့တော့နိကပစ္စေယောဝါတိဝိကပနဒေနအင်ညေတုပိနိကပစ္စေယောဟောတိအဲ့တော့ကိုရအောင်အဲ့ဒီဝါတိဝိကပနဒေနအင်ညေတုပိနိကပစ္စေယောဟောတိကိုပါဠိဆိုအနဲ့ပေးတမ်းပါဦးဒီမှာညာဝါဝါတိဝိကပနဒေနအင်ညေတုပိနိကပစ္စေယောဟောတိဝိကပနဒေနဝိကနဲ့ရှိသောဝါတိဝါတရာဖြင့်အင်ညေတုပိအခြားနယ်တွန်း၌လည်းနိကပစ္စေယောနိကပစ္စည်းသည်ဟောတိဖြစ်၏ပါဗျာအော်ဟိုမှာတော့လည်းဦးဇင်းတို့အာသုံးနဲ့မှာလည်းပြောတယ်ပေါ့နော်ဒီဝါသနာနဲ့အများစွာသောအော်မှာအာဂျိနာဝမ်ပိုင်းဝါသနာဖြစ်ယူရသောအ내များစွာရှိလေသိဤလို့သူပြတယ်ပေါ့နော်အဲ့ဒါရှိလေသိဆိုတော့အဲ့ဒီအ내တွေကိုတော့ဟိုဟိုကဆရာတော်ရူပတိတိကိုရဲ့ကြံ့ညွန့်လိုက်တာပေါ့နော်အဲ့တော့ဦးဇင်းတို့ကတော့ဒီမှာပြတဲ့အင်ဂျင်တုအရာဒီမှာပြတဲ့အ내တွေကိုကြည့်အောင်ပေါ့နော်ရာဇဂဟိဝတတိတိရာဇဂဟိကောဒါဆိုလို့ရှိရင်ကိုယ်ရောင်အပေါ်ကဥစ္စာတွေနှီးပြပြီးတော့ဒီရာဇဂဟိကောကဘာပုံနဲ့ဘာပစ္စည်းပေါင်းထားလို့ပြောမလဲဆိုလို့ရှိရင်ရာဇဂဟပုတ်နဲ့နိကပုတ်ကိုပေါင်းထားတာပါဗျာရာဇဂဟပုတ်နဲ့နိကပစ္စည်းပေါင်းထားတယ်ပေါ့တတိဆိုလို့ရှိရင်ပုတ်နဲ့ပစ္စည်းပေါင်းထားတယ်သမတ်ဆိုလို့ရှိရင်ပုတ်နှစ်ခုပေါင်းထားတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ရာဇဂဟကောရာဇဂဟပုတ်နဲ့နိကပစ္စည်းပေါင်းထားတယ်အဲ့ဒီနိကပစ္စည်းဒီဘာအနဲ့မှာတတ်တာလဲဆိုလို့ရှိရင်ရာဇဂဟကောကိုအနဲ့ဘယ်လိုပြအောင်ရာဇဂဟကောရာဇဂဟအာယမေအိနိုင်နေတော့သူပါဗျာအမေအိနိုင်နေတော့သူရာဇဂိုပြည်နိုင်နေတော့သူမဟုတ်လားဒီမှာဗျာရာဇဂိုပြည်နိုင်နေတော့သူပါဗျာရာဇဂိုမြို့သူမြို့သားလို့ပြောတာပါရာဇဂိုမြို့သားလို့ပြောတာပါနော်အဲရာဇဂိုအဲ့တော့အာရာဇဂိုမြို့နိုင်နေသူဆိုတာရာဇဂိုမြို့ဆိုတဲ့ဥစ္စာရာဇဂဟထွက်တယ်နေသူဆိုတဲ့ဥစ္စာနိကကထွက်တယ်အဲ့ဒီအတွက်ကြောင့်နိကကထွက်တဲ့အတွက်ကြောင့်ဒါဆိုလို့ရှိရင်အဲ့ဒီနိကပစ္စည်းကနေချင်းနဲ့ဆက်ဆက်တယ်ဆိုတော့ဝတ္တထက်နဲ့ဆက်ဆက်ဝတ္တတိအနဲ့မှာသက်ထားတာပဲဝတ္တတိတတိအနဲ့မှာသက်ထားတာပဲလို့ပြောပါဘောနိကပစ္စည်းဟာဒါဆိုလို့ရှိရင်ဦးဇင်းတို့ရပြီကဲဗာဇက်ကေကောကိုဝင်အောင်ဝိဂျုဆိုအနဲ့ပေးပုတ်ခွဲပါအောင်တင်ပါဗျာယာဇယာဇခေဝတ္တတိတိယာဇခိကောဟောအေကောရာဇဂိရာဇဂိုပြိနိုင်ဝတ္တိနေတ္တဤဣတိထိုကြောင့်ရာဇဂိကောရာဇဂိကနီဤရာဇဂိကောရာဇဂိုပြိမာနေသူရာဇဂိကောသည်ရာဇဂဟပုတ်နှင့်နိကပစ္စည်းပေါင်းထားသောဝတ္တိတဒိပုတ်ဒီပါဗျာပေါင်းထားသောဝတ္တိတဒိပုတ်ဖြစ်ပါသည်ပေါ့အဲ့တော့နောက်တစ်ခါတမိုက်တော်ရင်တမပါဗျာနောက်ရာဇကေကိကနောက်တစ်မျိုးရာဇကေကိကနောက်တစ်မျိုးကနောက်တစ်မျိုးကအဲ့နဲ့ဘယ်လိုပြောရာဇကေကိကနောက်တစ်မျိုးကရာဇကေဟိရာဇဂျိုပြီ၌ဇာတော်မွေးဖွားသူဒီရာဇကေဟိကရာဇဂျိုပြီ၌မွေးဖွားသောသူကရာဇကေကိကရာဇဂျိုပြီ၌မွေးဖွားသူမွေးဖွားသူရာဇဂိုပြည်၌မွေးဖွားသူဆိုတဲ့နေရာမှာရာဇဂိုပြည်ဆိုတဲ့ဥစ္စာကရာဇဂဟကထွက်တယ်။နိကကမွေးဖွားသူလို့ပြောတာ။မွေးဖွားသူကပါဠိကဇာတိပဲ။အာဇာတပဲပေါ့နော်။ဇာတပဲ။ဒါဆိုလို့ရှိရင်အဲ့ဒီနိကပစ္စည်းဟာဇာတအနဲ့မှာပက်ထားတယ်။အဲ့ဒီအတွက်ကြောင့်ဒါဆိုလို့ရှိရင်ဒီရာဇဂိကောဟာဒီနိကပစ္စည်းဟာရာဇတတိပဲပေါ့။ကဲဒါဆိုလို့ရှိရင်ရာဇဂိကောကိုဝိဂျုဆိုအနဲ့ပေးပြီးတော့ပုတ်ခွဲပြီးတော့ပုတ်ခွဲပြပါဦးတမဗျာရာဇဂဟိရာဇဂျိုပြည်၌ဝတ္တတိနေအော်နေနေမဟုတ်ဘူးရာဇဂဟိရာဇဂျိုပြည်၌ဇာတော်မွေးဖွားသူဒီရာဇဂဟိကောရာဇဂျိုပြည်၌မွေးဖွားသူရာဇဂဟိကောဒီရာဇဂဟပုံနှင့်နိကပစ္စည်းပေါင်းထားသောဇာတတေပုံပါဗျာအဲဇာတတေပုံပါနော်အဲ့တော့ကဲတမိုင်းတွန်နှင်းလည်းကမာဂတိကောအနဲ့ဘယ်လိုပေးတယ်
Magadi go magada dai nai ni du wa phya magada dai nai ni du tu le be di di ka pisi ga ni du lu de be ya dai kha ma ni du lu de be ya dai kha ma wetati ne le ni de lu pyo de lu magada myu du myu da lu pyo dai kha ma wetati a ne ne le pyo lu ya de lu mwe phwa dai za ta tadi ne le pyo dai twa chang magadi ko ma le na ni ya dai ke da su lu shin นั่นนี่โลโก้วิจุสอันนะเบปุ๊กขวัญเต็มมาเปียมาร์เก็ตติโกมาร์เก็ตติมาร์เก็ตติวะเตติติมาร์เก็ตติโกมาร์เก็ตติมาร์เก็ตดาไดมาร์เก็ตดาก็โอเคเหมือนกันเปียมาร์เก็ตติตุล่ะเปียเต็มมาเต็มมา ก็นี่อดีเอาเรานอกมาดิบ่ฮู้ตรงอ่ะเปลี่ยนจ้องเราอย่างนอกมาเปียๆมั้ยแล้วเสร็จแล้วดิมาร์เก็ตติก็โอ้เก่งตัวมาเลยรู้มั้ยล่ะอะเมียนเต็มมาเต็มมาร์เก็ตติตุบ่อืมๆเต็มมาเปียแกปูดอว่ามั้ยเปียแม้มาร์เก็ตติก็มาร์เก็ตติตุวะเตติติแทนวะเตติติมาร์เก็ตติก็ มาร์เก็ตติตุมาร์เก็ตติตุจายไนวะเตติติวะเตตินีตุนีตุอิติโทอิติโทจาวมาร์เก็ตติโกมาร์เก็ตติไดไนนีตุมาร์เก็ตติโกกามาร์เก็ตติโปเนนิกาปิสิโรปองทาดอวะเตติเดเดวะเตติเดเดผิดปาดีนาวเดนีกามาร์เก็ตติโก มาร์เก็ตติโกมาร์เก็ตติตุซาโจมาร์เก็ตติโกมาร์เก็ตติตุมาร์เก็ตติไดไนซาโจมวยพวาตุมาร์เก็ตติโกมาร์เก็ตติโกมาร์เก็ตติไดไนมวยพวาตุมาร์เก็ตติโกกามาร์เก็ตติโปเนนิกาปิสิโรปองทาดอซาจาเดเจผิดปาดีวะเปียมาร์เก็ตต้าเวเนตูเวเนาะใช่มาร์เก็ตต้ามาร์เก็ตต้ามาร์เก็ตติตุโซตัว นอกบ่ตะเดบုတ်ဖြစ်တော့มามาဖြစ်သွားมามาဟုတ်ပါမကတာပဲဖြစ်มั้ยမဟုတ်ဘူးဟုတ်ပါမကတာပဲမကတာပဲမကတာပဲမကတာတိုင်းမကတာမို့ဘောเนาะမာကတီတုเนาะဟုတ်ပါမကတီတုအဲရေးတယ်ဦးဇင်ကြည့်လိုက်မယ် โอเคโอซาวเยอะซ้อมมานี่มะกะดะโหลตีทาได้เปียอืมๆๆเอาได้เอาได้อะส่วนรู้สิอ๋อว่ายิ้มชะไม่ป่าวมะกะดะเหรอนิกะปิสิจาตัวโหตีจอมมาบ่มะกะดะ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 เหรอเนาะถ้าสมมุติสิดาเลอยู่ตัวอ่ะหมั่นตาบ่เนาะโหตีหยอดเลยสุดแล้วซะอะเหมียนเลยอะมะกะดิก็หวายเลยบ่เนาะเปีย အများကိုလည်းအများကြီးရတော့သုံးပါမယ်အများကြီးရတော့သုံးပါတယ်မှာပြန်သူကဘဟုကိမ့်မဲ့သွားအဲ့ဒီဟာကိုဦးဇင်ဟိုကြည့်လိုက်အောင်မယ်ကြံကုန်တစ်ချက်ကြည့်လိုက်ဒါတော့အဲ့တော့ဘဟုကိမ့်နေသုံးပါမှာပေါ့အဲပါဝတိကောတမိုင်းတို့တမိုင်းတို့မို့ ครับเนี่ยอ๋อวุฒิทำไมไลค์ก่อนน่ะเนาะท้องเลยเนี่ยอ้าวตาวุฒิก่อนอืมเออตาวุฒิก่อนอ่ะอายุสุดทำไมอ่าอนัตไปเลยอนัตกูอนัตไปท่าแล้วอ่ะจิ๋มมั้ยตาวุฒิก่อนกับตาวุฒิตาวุฒิตีนายณีตุตาวุฒิตีนายมวยพวาตุ2คู่อย่าง นึกขึ้นได้ตาวุฒิปีนายณีรู้ตาวุฒิปีนายมวยพวาตุอะแล้วถ้าสมมุติอย่างไอ้ตาวุฒิโกก็บ่ปุ๊กเนี่ยบ่ปิสิปองท่าหลุเปล่ามาเลยทําไมตาวุฒิตาวุฒิถ้าปุ๊กเนี่ยนิกาปุ๊กเนี่ยปองท่าล่ะเปียตาวุฒิเว้ยเพียงๆตาวุฒิตาวุฒินิกาก็ตาวุฒิปีก็ตาวุฒิแกဖြစ်ရမှာတမိုင်းตาวุฒิเว้ยတင်ပါตาวุฒิမျိုးကိုဟောတဲ့စကလုံးမှာตาวุฒิပဲဒီတမိုင်းဟုတ်တယ်မလားတင်ပါတင်ပါ เดี๋ยวมาตาวุฒิเนี่ยนิกาเนี่ยตาวุฒิเว้ยใช่มั้ยตาวุฒิเนี่ยนิกาเนี่ยป้องได้ตาวุฒิปีโกฮ้อได้คําว่าอุเซนว่าตาวุฒิปุ่นเนี่ยเว้ย
အဲ့တော့အဲ့ဒီသာဝတ္ထိကိုသတ္တမိဝိပန်နဲ့ဩရတယ်ရတယ်သတ္တမိနဲ့သာဝတ္ထိသူကဣကန္တာဖြစ်နေပေါ့ဒါဆိုလို့ရှိရင်အဲ့ဒီသာဝတ္ထိကသတ္တမိဝိပန်နဲ့သမိဝိပန်နဲ့ဆိုလို့ရှိရင်ဘယ်လိုရုပ်သွင်းရှိမှာသာဝတ္ထိသမိသာဝတ္ထိကံဟဲ့တမိုင်ဘူးမှာလေအများကြီးလောက်မှာလားအဲ့နဲ့အနေကြီးပဲအနေကြီးပဲတမိုင်နဲနဲသာဝတ္ထိသမိတင်နာကောမနာသမေနာဘဂဝါဗာတဲ့လူတာဝတိယတင်နာကောနာသမေနာဘဂဝါတာဝတိယဝိဟာရတိဇာတို့ဘာတို့မှာပါလိမ့်မယ်ထင်တယ်ဓမ္မပဒနာမှာပါပါဗျာတော့ဘာတို့တာဝတိယသမေဝိပန်နဲ့ဆိုရင်သမေဝိပန်နဲ့ဆိုရင်တာဝတိတမိန်ပဲလားဗျာမဟုတ်ရှာလေရှာလေတာဝတိယဒီမှာဒီမှာအဲ့ထိလေတာဝတိယတာဝတိယတာဝတိယံယံနဲ့သမေဝိပန်ကိုယံပြုတ်ရတာတင်လားတင်လားတာဝတိယံပေါ့နော်တာဝတ်တာဝတိယံလို့တာဝတိယံပေါ့တာဝတိယံဒါဆိုလို့ရှိရင်ရပြီနောက်ဟာဥစ္စာကဝတ္တိယောဇာတာရောရပြီဆိုတော့တမိုင်းတာဝတိကောကုဝိဇုဆိုအနက်ပေးပြီးတော့ပုတ်ခွဲအောင်တင်လားတာဝတိယံဝတ္တတိတိတာဝတိကောတာဝတိယံတာဝတိပြိနာပတ္တိတိနေဤသာဝတိကောသာဝတိပြိ၌နေသူသာဝတိကောကသာဝတိပုံနေနိကပစ္စည်းကိုပေါင်းသာတော်ဝတ္တိတရေပုတ်တိသာဝတိယံသာတော်သာဝတိကောသာဝတိယံသာဝတိပြိ၌သာတော်မွေးဖွားသူသာဝတိကောသာဝတိပြိ၌မွေးဖွားသူသာဝတိကောကသာဝတိပုံနေနိကပုတ်ကိုပေါင်းတာတော့ဝတ္တတိသတိပုတ်တိသာတမလားဓမ္မိုင်သာတသာတဆရာတင်လားဒုတိယနေရာဇာတတိတင်လားသာဝတိပုတ်နဲ့သာဝတိပုတ်နဲ့မိကပုတ်ကိုပေါင်းတာတော့သာတတတိတင်ပါဆရာအင်းကဲသမိုင်းတော်နေစုလိုက်ကပိလဝတိကောအနက်ကဘလို့နဲ့ပြအောင်ကပိလဝပြိနိုင်နေသူပါဗျကပိလကပိလဝတိတာလားဝတုကပိလဝတုကပိလဝတ္ထုကပိလဝတ္ထုပြည်၌နေသူကပိလမွန်ပြည်၌မွေးဖွားသူပေါ့ဒါဆိုလို့ရှိရင်ကပိလဝတ္ထုကောဟာဘာဘုဒ္ဓအဲ့ဒီအ내ကိုကြည့်ပြီးတော့ဒီပါဠိကဘာနဲ့ဘာပေါင်းထားလို့ပြောမှာလဲကပိလဝတ္ထုနဲ့နိကပစ္စည်းပါဗျာအဲ့တော့ကဲဒါဆိုလို့ရှိရင်နှစ်နည်းစလုံးကိုဝိဇ္ဇောဆိုအ내ပြီးတော့ပို့ခွဲပါဦးသမိန်ဝိပန်းနဲ့ဆိုတော့ဗျပုံလိန်နဲ့စီရမှာလားဗျပုံလိန်နဲ့ပုံလိန်ဆိုရင်တတ်ထုံနဲ့တူမှာပေါ့ဗျဟမ်တတ်ထုံနဲ့ဘောအဲဒါနဲ့ဘေခုဘေခုလည်းပုံလိန်ပဲလေဒီမှာဝတ္ထုကဘေကုနဲ့တော့ကြည့်ဘေကုနဲ့ဆိုရင်သတ္တမိမှာဘေကုတမိန်ဘေခုံကြီးလို့ကြည့်တော့ကပိလဝတ္ထုတမိန်လို့ဖြစ်သွားမှာပေါ့ဗျာဟုတ်တယ်ကပိလဝတ္ထုတမိန်ဝတ္တတိတိကပိလဝတ္တိကိုကပိလဝတ္ထုတမိန်ကပိလဝတ္တိနိုင်ဝတ္တတိနေဣတိထိုကြောင့်ကပိလဝတ္ထိကောကပိလဝတ္ထိကမိကပိလဝတ္ထုသမေသာတောကပိလဝတ္ထိကောကပိလဝတ္ထုသမေကပိလဝပြိ၌သာတောမွေးဖွားသူကပိလဝတ္ထိကောကပိလဝပြိ၌မွေးဖွားသူ
Kabilawati koka, kabilawatu ni sada poto. Oh, one is happy on my kabilawatu ni what Nika bisi pauta to watati. Kate poti. Kabilawati koka, kabilawatu ni sada poto. Nika bisi pauta to sada tate poti bapia. Koya na badali bodi gogo. Subao, padi bodi go anega barero. Patli popi nani di baria. Ed, dasurunya guana, padi bodi kogu. We just saw it a book about. Timala. Patli, a golden is the. Timapeno. A tua padli poso, only with him out, Timap. Okay. Padli poti, Padli potan and Nikao. Tevadababe. Padli poti, whether didi Padli poti go, Padli poti, Padli popi night, whether di ne idi tojao, Padli poti go, Wadli Pali Padli poti, Padli pota pina ne dodu, Padli poti go, the Padli po Padli pota ne. Padli Buddha Pone, Nika Pisi, Pountato, whether did a day a nepti party, and a niga, Padli Pote, Zato, whether did the day boat party, but not a niga, Padli Pote, Zato, Zato, Padli Potico, Padli Pote, Padli Potina, Zato. We partu di Padli Poti go, Padli Poti name we partu, Padli Poti go di Padli Pota pone Nika Pisido go, Pontado, Zata de Poti party, Babia. Okay, the mic don't even go with Ali go. The mafia, with Ali go, with Ali di Lafia, with Ali net. Hold on, with Ali di night, they do, we partu. ใช่มั้ยพี่วีตาลีสรุปว้าววีตาลีตะเมนวิบัติล่ะพี่แล้วตะเมนวิบัติเนี่ยป่ะอกลงตะเมนวิบัติเนี่ยอัตตะเมนเนี่ยไปตั้วมาป่ะเนาะมาร์เก็ตเตอร์ทุกคนก็ตั้วมาเลยสรุปซีเมนราซีเมนชื่อแหละทูชื่อแหละด้วยจ้ะใช่มั้ยอ๋อส่วนวีตาลีตะเมนบ่แดนดีเนี่ยตั้วดูวีตาลีอ่ะอิตาลีอิตาลีอ่ะวีตาลีอ่ะใช่มั้ยเออ เอทีเลยวาลีเยวิตาลีเยวิตาลีเยวิตาลีเยวะตะติติวิตาลีโกวิตาลีเยวิตาลีปีหน่ายวะตะติติณีณีทานอิวะตะลีวะตะติติณีทานณีทานอิอิติโทจาวะตะลีโก Vitali di night, any time do. Vitali goga, Vitali bone, Nika di zero bound tado, whether deep the day kibadi. Now, Vitali, yeah, with a zado, Vitali go, Vitali, yeah, Vitali di night, zado, muipado, muipado, muipadi. EDPE, Vitali go, Vitali nine, we padu. Vitali goga, Vitali bone, Nika bodo bound, Nika to see you bound, do, Sada the day kibadi. Yeah? Sada the day kibadi. That's the reason of Dua. The Raza gay go to Kugu to Suya Lagama. Yana Uza Garo, Kuaku, Diama, Magadi go solution, Magetane, Nika Bissin and Bonhai Raja, the Adi, Nia Swanya Woody Yotare to Diame, Nautaka, Magada, so we do, Diame, and on Magada Udo Duaro, who never known as Raro, Ara, a tune in a mantama. Nautaka, Lavati Koma solution, two Muya, where Lavati Mulu, your adrenal, Woody Yavida. ไอ้เนี่ยด้วยจังดีมามาชื่อเนี่ยอ่าโหดีอ่ะเราหมดตู้มูยังกูแหละลาวติหลุเกลอได้ด้วยจังลาวติမျိုးသားหลุเกลอได้ด้วยจังลาวติเนี่ยนิกาเนี่ยป้องน่ะกาปิลาโห
ဝဋ္ဌိကောမှာကြတော့ကပိလဝဋ္ထုပြီးလို့ပြောတဲ့အတွက်ကြောင့်သူ့မူရင်းဟာကပိလဝဋ္ထုဆိုတော့ဒီဟာကဝဋ္ဌိရောက်ထားတယ်လို့ပြရမယ်ဒီကမြစ်စင်းနဲ့ပေါင်းထားတယ်ကပိလဝဋ္ထုလို့ပါတလိပုတ်တိကောပါတလိပုတ်တပြီး၌နေစုလို့ပြောတဲ့အတွက်ကြောင့်အဲ့တော့သူ့မှာလည်းပါတတိကဒီအာကဝဋ္ထိရောက်ထားတာမဟုတ်ဘူးငကိုရှိတဲ့ဥစ္စာပေါ့ပါတိပုဒ္ဒနဲ့ဒီကနဲ့ပေါင်းထားလို့ပြရဝေသာလိကောဝေသာလီဒီလို့ပြောတဲ့အတွက်ကြောင့်အဲ့တော့ဝေသာလီနဲ့ဒီကနဲ့ပေါင်းထားတယ်အဲ့တော့ဒီအေကလည်းဝဋ္ထိရောက်ထားတာမဟုတ်ဘူးသူ့ငကိုကိုပဲဝေပေါ့နော်ငကိုတည်းကိုပဲဝဋ္ထိရောက်ပြီးသားအဲ့တော့ဒါဆိုလို့ရှိရင်ဒီပုဒ်တွေကတော့မဂ္ဂတိကောဆိုလို့ရှိရင်အ내ပါလဲဆိုတာသိရမယ်အဲ့ဒါမှမှန်ရင်ဝဋ္ထိရောက်မရောက်လို့သိဒီမှာပေါ့နော်နောက်တစ်ခုကသမေဝိပတ်နဲ့ထားဖို့ကလည်းအဲ့တော့ဘယ်လိုထားမလဲဆိုတာကိုလည်းအဲ့ဒါမှသိပါပေါ့အဲ့တော့ဒါဆိုလို့ရှိရင်ဒီဟာတွေကတော့အခုဝါသနာနဲ့ကိစ္စမှာပြသွားတာဒီဘာပဲပြသွားလဲဆိုလို့ရှိရင်ဝေသတိတည်တဲ့ဇာတာအ내မှာပဲတဲ့တဲ့ပုံစံကိုပြတယ်ဒါပေမဲ့ဒါနေတော့မဟုတ်ပါဘူးရူပသတိမှာအများကြီးရှိပါသေးတယ်လို့ပြတာပေါ့နော်အဲ့တော့ရူပသတိကတော့ထားလိုက်တော့လောလောဆယ်ဒီတကယ်လို့သာဒီရင်နာဝါသနာတတတိစတတိဝါဒိနိကသုံးနိုင်ရှိသောဝါဒရာဤအကျိုးကိုရေးပြခဲ့ပါဆိုလို့ရှင်တိတိကျကျကိုကမှပေါင်းလင်းရေးမယ်ဆိုရင်ဘယ်လိုရေးလို့လဲရတယ်ဘယ်လိုရေးရမလဲဆိုလို့ရှင်အထန္တရာဝိကနဲ့ရှိသောဝါဒရာဖြင့်ဝါဒရာဖြင့်ဝတတိဇာတစသောအခြားသောအ내တို့၌နိကပစ္စည်းသက်ပါသည်အဲ့တော့အင်ညေသူကိုတပါသောဆိုတဲ့ဥစ္စာကိုဝတတိဇာတစသောလို့ခေါ်လိုက်တာပေါ့နော်ဝတ္တိဇာတာစသောအ내တို့၌အနိကပစ္စည်းဖြစ်ပါသည်သုံးရင်းနဲ့ကသူ၄မျိုးသက်သွားတယ်ဝါသရာသုတ်ဖြားနဲ့ကကြတော့၂မျိုးအပြင်တခြားလည်းရှိသေးတယ်ဒါပေမဲ့ပစ္စည်းမှထုတ်ပြတာ၂မျိုးပဲထုတ်ပြတယ်အဲ့တော့သူထုတ်ပြတဲ့၂မျိုးနဲ့ပဲကြောင်းအောင်လှုပ်ထားဖို့ပေါ့နော်ဥပမာသာဝတိကောကိုဝိဇ္ဇုဆိုပြပါသလို तू ကသမင်ညမေးပြီဆိုလို့ရှင်၂မျိုးဆိုရမှာပေါ့သာဝတိယံဝတ္တိတိသာဝတိကောသာဝတိယံဇာတောသာဝတိကောလို့အဲ့လိုမျိုးနှစ်နည်းဆိုရမှာပေါ့နော်ဒါဆိုလို့ရှိရင်ရေနာဝသန္တထုရဲ့သန္တထသုတ်ရဲ့ပြယုတ်တွေဝိဇ္ဇုတွေဒါမှတုံးမြင့်ရပြီလားကျမဗျာရပါပြီဗျာအဲ့တော့အဓိကတော့ရပြီဆိုတာရတာတော့ရပြီဒါမဲ့ပြန်ပြီးတော့ဒါဆိုကြည့်အောင်မယ်လေ့ကျင့်ကြည့်အောင်မှာပေါ့နော်အဲ့ဒါမှသာလေကုစားဖြစ်မှာပေါ့အခုကကြတော့စောက်ထဲကစားလို့ပဲရှိနေရအောင်မယ်ပေါ့နော်အဲ့တော့ကုစားဖြစ်အောင်ကကြတော့ဆိုကြည့်ရမယ်သူမြုပ်ထားတဲ့ဥစ္စာ A1 လို့သူကပြောပြီးမယ်အဲ့ဒီ A1 တူတယ်ဆိုတာဘလို့တူတယ်ဆိုတာကိုသိအောင်သဘောကျအောင်ကကြတော့အခုပြောသလိုမျိုးအ내ဆိုကြည့်အ내ဆိုကြည့်ပြန်ဘာပုံနဲ့ဘာပုံပေါင်းထားတယ်အဲ့လိုပေါင်းတဲ့အတွက်ကြောင့်ဘလို့ဝိဇ္ဇုဆိုမလဲအဲ့ဒါပြည်ပြည်ဆိုလို့ရှိရင်ခွဲကြည့်ဒါဆိုလို့ရှိရင်အဲ့ဒီဟာကဟိုတခြားဟာတွေရေးထားတဲ့ဟာကိုမြင်တာမဟုတ်ပဲနဲ့ဘူရင်းပါဠိစာအုပ်ကိုဟိုအ내တွေလည်းဟိုဒီလောက်ကြီးမရှိတဲ့အစာအုပ်ကိုကြည့်ပြီးတော့လေ့ကျင့်ကြည့်ပေါ့ဒါဆိုလို့ရှိရင်အဲ့ဒီဟာကိုစားဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့တကယ်ကတော့ဒီရဲ့အဖြေတွေဥစဉ်အကုန်လုံးဒီမှာထုတ်ရေးပေးပြီးသားပါအဲကိုကကိုတက်ကြည့်မယ်ဆိုလို့ရှိရင်လည်းအကုန်လုံးမရတာပေါ့နော်ဒါတွေအကုန်လုံးရေးဒီသားကြီးဒါကြီးကိုကြည့်ပြီးတော့ဖတ်ပြရတယ်ဆိုလို့ရှိရင်ဖတ်ပြတာပဲရှိမှာပေါ့နော်ဟိုသိပြီးတော့ကိုစားဖြစ်မှာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်ဒီမှာတော့ဥစဉ်ရေးပေးထားတယ်ပေါ့နော်အဲ့တော့ဟောကိုကတော့ဒီထဲမရောက်သေးဘူးရတယ်ဒါဆိုလို့ရှိရင်နောက်တစ်သုတ်သွားအောင်ဒီမှာဒုတိယဘုကအနေကတတတိမှာဒီနောက်ကသန္တထပ်ပြီးသွားပြီနောက်တသူတအဲဥစဉ်တော့ငငယ်တော့ကအပန်မှားပြီးဆိုခဲ့တာပေါ့နော်ဓမ္မဒီတိတကယ်ရင်တော့တမဒီတိလို့ဖတ်ရမှာပေါ့နော်တမဒီတိတေနကတာတိသန္တိဒါနာနိယောကသိမ့်ပဗန္ဒဇီဝိကတ်ထေသူစာလို့ဒီတိုင်းဟောပြပဲကဲကိုရန်လောင်းအ내ဆိုလိုက်ပါဦးတမဒီတိတေနကတာတိသုံးနဲ့တပါဗျာတမဒီတေတေနကဒာတိတေနကဒာတိတဏိဒါနာနိယောဂသိပ္ပဗန္ဒဇီဝိကတ်ထေသူစာတန်ထိုချမ်းကိုအဒီတေယောအယောအဤဣတိအထေစာဤအနနလကောင်တေနကဒာတိတဏိဒါနာနိယောဂသိပ္ပဗန္ဒဇီဝိကတ်ထေသူစာထိုဖြစ်ပြုအပ်ဤအစရှိသောအ내ထို၌ဆွဲကတိနေတတ်ဤဟူသောအ내ထို၌ရှင်ဤဟူသောအ내ထိုသူဤအတ္တဟူသောအ내ထိုသူဤဗန္ဒဟူသောအ내ထိုသူဤအသက်မေဝမ်းကြောင်းဟူသောအ내တို့၌၎င်းနိကောနိကပစ္စည်းသည်ဟောတိဖြစ်၏ဝေနယိကောကာယိကောတာရိရိကောဒေဝရိကောဝေနိကောဂန္ဓိကောအောရဘိကောစသည်ကြီးပါဗျာ
အဲ့တော့ဒီရုပ်တွေကိုတော့ဦးဇင်းတို့တွေ့ကြည့်မှာပေါ့နော်ဒီဟာကိုရပြီဆိုလို့ရှိရင်တော့ဦးဇင်းတို့ရပြီအဲကစီယာဥစ္စာတွေတွေ့တာပြီပေါ့နော်အဲ့တော့တမဒီတေဆိုတော့တန်အဒီတေအဒီတေတတိပေါ့အဒီတေတတိနဲ့သွဲတဲ့ဝိဇုဆိုလို့ရှိရင်ရှေ့ကအခုခန္ဒေနာတို့အန္ဒေနာတို့တဲ့နေရာမှာနေတဲ့ပို့ဟာအန်ဝိဘတ်နဲ့နေရမယ်ဆိုတဲ့ဒုတိယဝိဘတ်နဲ့နေရမယ်ဆိုတဲ့သဘောပြနေပေါ့အန်ဒီတေပေါ့အဒီတေနဲ့အဒီတေတတိမှာသက်ထားတဲ့နိကပစ္စည်းနဲ့တွဲမဲ့နံပို့ဟာအန်ဝိဘတ်နဲ့ထားမယ်ဆိုတဲ့သဘောကိုတမဒီတေပြနောက်တကတေနကတာတိတဲ့တေနကတာတိကတာတိကတကပြုအပ်တာအာတိယာစရှိတယ်ပေါ့ပြုအပ်ဤဆိုတော့ပြူအဲ့ဤတော့ထိုဖြစ်ပြူအဲ့ဆိုတော့ကတိုင်းတက်ပေါ့အဲ့ဒီအတွက်ကြောင့်တေနကတကိုကြည့်ပြီးတော့ကတနဲ့မှာသက်ထားတဲ့ကတနဲ့မှာသက်ထားတဲ့နိကပစ္စည်းဆိုလို့ရင်သူနဲ့တွဲတဲ့ပုဂ္ဂိုလ်တေနကိုကြည့်ပြီးတော့နာဝိဘတ်နဲ့အာတတိယဥပ္ပန်နဲ့ထားမယ်ပေါ့နော်အဲ့အများကြီးဆုံးလို့ရှင်တော့နောက်တစ်ခါထိုနဲ့ပြူအပ်သောနဲ့ထို၌ဆွဲကတ်တီနေတေဒီဆွဲကတ်တီနေတိုင်းဟူသောနဲ့ဆိုတော့တဗန္နိဒါနာပေါ့အာဒီမှာတော့ကတ္တနဲ့တွဲတို့တေနဖြစ်တာသန္တိဒါနနဲ့တွဲမယ်ဆိုလို့ရှင်တော့ထို၌ဆွဲကတ်ဒီနေတတ်ဤဆိုတဲ့အတွက်ကြောင့်သန္တိဒါတာတတိမှာဆိုလို့ရှင်တတ္တမိဘသုံးမယ်လို့နေမယ်ပေါ့နော်နောက်တစ်ခါဏိယောဂဏိယောဂဒါသန္တိဒါနပြီးသွားပြီကတ္တလည်းပြီးသွားပြီသန္တိဒါနလည်းဒီမှာအာဒီအရာရှိတယ်ပေါ့အာဒီအရာကိုခဏထားလိုက်ဦးသန္တိဒါနပဲဏိယောဂဏိယောဂကဘာနဲ့လဲဆိုလို့ရှင်ရှင်တယ်လို့ပြောပါပေါ့ရှင်တယ်ဆိုလို့ရှင်ဖြင့်ရှင်တာလားနှိုက်ရှင်တာလားဆိုတော့ထို၌ရှင်ဤလို့ပြောတဲ့အတွက်ကြောင့်ထို၌ရှင်ဤလို့ပြောတဲ့အတွက်ကြောင့်ဏိယောဂတတိမဲ့သုံးမဲ့နံပုတ်ကူလည်းဘာနဲ့ထားမလဲလို့သိတယ်ဆိုလို့ရှင်တတ္တမိဝိပန်နဲ့ဝိပန်နဲ့ထားမယ်ပေါ့နောက်တစ်ခါအဲ့ဒါဏိယောဂပြီးသွားရင်သိပအတတ်ပညာအတတ်ပညာအတတ်ပညာကြလို့ရှိရင်တော့သူကတော့ထိုးသူဤအတတ်ဆိုတဲ့အဲ့သူသူကြလို့ရှိရင်တော့ထိုးသူဤဆိုတော့ထိုးသူဤဆိုတာကတော့ထိုးသူဤအဲသိပ္ပါတော့အတတ်ပေါ့ဒါဆိုလို့ရှိရင်သူ့မှာစတ္တိဝိပ္ပန်နဲ့သုံးရမယ့်ဥစ္စာပါလိပါလိမ့်မယ်ပေါ့နော်ထိုးသူဤဆိုတော့စတ္တိဝိပ္ပန်စကလုံးပါလိမ့်မယ်လို့အာသူကကြတော့တသိပ္ပအနဲ့လို့ပြောမှရမှာပေါ့နော်ကဲအဲ့ဒါကြတော့ဟိုကကြမှာကြည့်အောင်ဟိုဝိဇ္ဇူကြမှာဗန္ဒဗန္ဒဥစ္စာဗန္ဒအဲ့ဒါကြလို့ရှိရင်လေထိုသူဤလို့ပြောတဲ့အတွက်ကြောင့်ဒီတိုင်းပဲအတ္တဗန္ဒံဆိုတဲ့စကားလုံးထိုသူဤဗန္ဒာဆိုလို့ရှိရင်အတ္တဗန္ဒံဆိုတဲ့စကားလုံးနဲ့ဝိဇ္ဇူဆိုရမယ်လို့သိမယ်နောက်တကဗန္ဒပြီးသွားပြီဇီဝိကထိုသူဤအသက်မွေးဝမ်းကြောင်းထိုသူဤအသက်မွေးဝမ်းကြောင်းဒါထိုသူဤထိုသူ၏အသက်မွေးဝမ်းကြောင်းဆိုတော့ထိုသူ၏အသက်မွေးဝမ်းကြောင်းဆိုလို့ရှိရင်တော့သူကလည်းပဲပုံမှန်တည်းဆိုလို့ရှိရင်ထိုသူ၏အသက်မွေးဝမ်းကြောင်းကြတော့ဒီအနက်တိုင်းကြည့်လို့မရပါဘူးနော်။သူကအာချက်ဖို့နဲ့ပြမှာဆိုတော့အဲ့ဒါကြတော့ဝိဇ္ဇုကြမှာကြည့်အောင်ပေါ့နော်။ဝိဇ္ဇုကြမှာကြည့်အောင်။အဲ့တော့အသက်မွေးဝမ်းကြောင်းအနက်မှာနိကပစ္စည်းတဲ့မယ်။အဲ့တော့အသက်မွေးဝမ်းကြောင်းမှာကြတော့ဝိဇ္ဇုဘယ်လိုဆိုလဲဆိုတာတော့ဦးဇင်းတို့ကဝိဇ္ဇုကြည့်ပြီးတော့မှနင်းမိပြီးတော့ပထမဆုံးတစ်ခုကိုတော့နင်းမိပြီးတော့ပေါ့အောင်ပေါ့နော်။အဲ့တော့ဒါဆိုလို့ရှိရင်အခုပြလိုက်တာဘယ်နှခုရှိမလဲဆိုလို့ရှိရင်အဒီတေရဲ့ကတရဲ့သန္တိဒါနရဲ့နိယောဂရဲ့သိပ္ပရဲ့ဗန္ဒရဲ့ဇီဝိကရဲ့ဘယ်နှခုလို့ခုနှစ်ခုပြခုနှစ်ခုခုနှစ်မျိုးရှိရပေါ့နော်ခုနှစ်မျိုးခုနှစ်ခုရှိရအဲ့တော့သူက1 2 3 4 5 6 9အဲ့တော့ခုနှစ်ခုသူပြထားပါနော်အဲ့တော့နမူနာယူဖို့ခုနှစ်ခုပြတယ်ကစ္စည်းကတော့အများကြီးပြမှာပေါ့အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒီနမူနာယူဖို့ဥစ္စာတရားဝိနေယိကောကတဲ့တမဒီတိပုံစံတည်းတမဒီတိအစပြောတယ်လေခုနှစ်ခုမှာနံပါတ်1ဖြစ်တဲ့တမဒီတိအာထိုချမ်းကံကိုရော့အပ်ဤဆိုတာဝိနေယိကောဟာဝိနေယံဝိနေယံဝိနိပိတကကိုအဒီတိရော့အပ်ဤဣတိထောကြောင့်တဲ့ဝိနေယိကောဝိနိကမြင်ဤတဲ့ဒါဆိုလို့ရှင်တမိုက်တော်မြေဝိနေယိကောဟာဘာပုတ်နဲ့ဘာပုတ်ပေါင်းတာဝိနေယနဲ့မိမေယနဲ့ဒီကဝိနေယပုံနဲ့နိကပစ္စည်းဝိနေယနဲ့ဘာနဲ့ပေါင်းထားလဲနိကပစ္စည်းဝိနေယပုံနဲ့နိကပစ္စည်းပေါင်းထားတယ်အဲ့တော့နာနုဗန်ပါတဲ့ပစ္စည်းကြောင့်ဝိဣကဘာဖြစ်မှာလဲဆိုလို့ရှိရင် AOD ဖြစ်မှာပေါ့ဒါဆိုလို့ရှိရင်ဝိနေယဣကဆိုလို့ရှိရင်ဝိနေယကပဲပေါ့ဒါပေမဲ့အဲ့ဒီနိကပစ္စည်းကဘာနဲ့မှာသက်တယ်လို့မေးတယ်ဆိုလို့ရှိရင်
Adida ane. Adide wa wana. Do dive web jono tamai. Adide zura adide. Adide lu web jono. Adide. Adide ane madle de. Ta solution. Adi wina yi koha. Ba da de le lu mire solution. Adide de de ba pia. Kweje kweje de wet. Kweje de zura. Eh? Adide de de ba pia. Adide. Okay. Ta solution tamai. Adi wina yi koha. Uzenu. Wadleta ta kuku ya bi suwane. Kuku tue de. มันเนี่ยอยู่เลยอ่ะอกุโลจูဝင်ပြီးသားပဲရုပ်တွေ့ပါမှမခက်ဘူးကဲဒါဆိုလို့ရှင်ဝိနေယီကိုကိုတမိုင်ဝိဂျိုဆိုအနက်ပေးပုတ်ခွဲပြီးတော့ရုပ်ပါတွေ့လိုက်ကောတမပါညာဝိနေယီကိုဝိနေယံဝိနေယံဝိနေယံအတီတီဝိနေယီကိုဝိနေယံဝိနီပိတကကိုအတီတီယုအန်ဤဣတိထောကြောင့်ဣထောကြောင့်ဝိနေယီကိုဝိနီကမြီဝိနေယီကို วินิปิตกะโกยุอันตุวินิยีโกโกวินยาวินิยาวินิยาวินิยาปุญญ์วินยาปุโลแบบว่าวินยากาตัวอันวิวัตตะถ่าได้ปุญญ์เนี่ยวิบะผุบนี่ได้ปุญญ์เนี่ยแบบเปล่าไล่บ่การันต์ออกตีออกนะมาวินิยีโกโกวินิยีโกกาวินยาปุญญ์ ก็ปิสิปองทาโดอดีติตะเถิบุติวินยีโกโกวินยาวินยาอดีติหูตะเถิวะจาติเนี่ยดิวินยาวินิปิตกะโกอดีติยุอันอิอิติอัตติอิเนนาอิเนนาติตุลาตะมะติติเตนะกะตาติกันนิ ตันนิฐานานิโยคะไตปะปันตะชีวิกะเถตุสะหุโตตุภิวินัยยังปุญญังวินัยยังปุญญังวินัยปุญญังหออติเตอติเตอนันนานิกะปิสิเตติตังวิปัตติโยโลภะสะหุโตตุไนติตังตะถาโพภิงตะเตอิตะเตอิอะวิบะอะวิบะเนหออติเตปุคคุชิ ဒီလိုရှင်တေတံနောလောဘံဟူသောတုပိနာနုဘံကိုချေဥဒ္ဓတိတရတဝါသံယောကတတတနေစာဟူသောတုပိဝီဝီအီအီကိုဧဝုတိပြုဝီဧဝုတိပြုပြီးလို့ရှင်ရခွင့်ချေကလို့ရှင်ဝေနေယိကဖြစ်သွားမှာဖြစ်အဲ့ဒါကိုနံငယ်တိတဲ့တိပတ်ကိုအောပြုကခွင့်ချေကဝီဝေနေယိကောကပြီးပါဖြစ် အဲ့တော့ဝိနည်းကိုဝိနည်းကိုရောအန်သူဆိုတာဝိနည်းဆောင်ပုဂ္ဂိုလ်တွေကိုပြောတာပေါ့နော်ဝိနည်းဆောင်ဉာဏ်တွေကိုပြောတာအဲ့ဒီအတိုင်းအဲ့ဒီအတိုင်းပဲအဘိဓမ္မာကိုဆောင်တဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်အာဘိဓမ္မိကပုဂ္ဂိုလ်တွေလို့တမိုက်တော်အင်းမြင့်တို့လို့ပေါ့နော်အာဘိဓမ္မိကောတယ်ဒီနေ့လည်းတို့လည်းပါတယ်ဆိုတာတမိုက်တော်နေ့လည်းအာဘိဓမ္မိကောကိုဝိဂျုဆို နေလဲတို့လဲပါတယ်ဆိုတာတမိုက်တော်နေ့လည်းအာဘိဓမ္မိကောကိုဝိဂျုဆိုအနက်ပေးပုတ်ခွဲပြီးတော့အာဘိဓမ္မိကောကိုရုတ်တွေ့အောင်ကျေးမပါဗျာဟွာကအာဘိဓမ္မနဲ့ဓမ္မပုတ်နဲ့နိကဟုတ်လားအာဘိဓမ္မအာဘိဓမ္မအဲ့ဒါပြောတာပါအာဘိဓမ္မအာဘိဓမ္မနိကဟုတ် အဘိဓမ္မဒီမှာအနက်ပေးတာအဘိဓမ္မာကိုရွတ်အန်သူလို့ပြောတဲ့အတွက်ကြောင့်အဘိဓမ္မာကိုဆိုတော့ဒါအဘိဓမ္မာပုဂ္ဂိုလ်အဟုတ်ပါသက်တာဆိုတာအဘိဓမ္မာပုနဲ့နိကပစ္စည်းပေါင်းထားတာပဲအဲ့တော့နိကပစ္စည်းကရွတ်အန်သူလို့အဓိပ္ပာယ်ရတယ်အဓိတေနဲ့အဓိတေအနက်မှာသက်ထားတာပဲပေါ့ဝိနည်းကတိုင်ပေါ့ပေါ့ဝိနည်းရနဲ့နိကပေါင်းထားတယ်ဆိုတဲ့နေရာမှာဝိနည်းရနေရာမှာအဘိဓမ္မာန
နဲ့ပေါင်းထားတယ်သူကနိကကြောင့်ဝုဒ္ဓိရောက်ထားပြီးတော့အကလေးကိုအာဝုဒ္ဓိပြုတာတင်ပါဗျာအဲဆိုရင်ဟွာအရှိကတတိယဝိဘက်လားဗျာအာဝုဘပဲအတိတေနဲ့တွဲရဲဆိုလို့ရှိရင်တန်လို့ပြောရတဲ့အကြောင်းအံဝိဘက်နဲ့ပဲတွဲရမှာတုံ့ပြန်အတိုင်းပဲအဘိဓမ္မာလို့ပဲဟောတင်ပါတင်ပါတင်ပါဗျာအဘိဓမ္မာအဘိဓမ္မာမအဘိဓမ္မာဆိုတော့အဘိဓမ္မာမတိတိအဘိဓမ္မာမတိတိအဘိဓမ္မာမတိတိဟိုပုတ်ခွဲပြီးတော့ပဲဆိုလိုက်ပေါ့အဘိဓမ္မာအတိတေတိ
မဟာပုတ်ပုတ်ခွဲရမှာနော်အဘိဓမ္မာအဘိဓမ္မံကြံပူတော်မယ်ဖေရအဘိဓမ္မံအဘိဓမ္မံအဒီတီအဒီတီဟောအဒီတီအဒီတီတီနော်ဒီမှာဒီမှာအဘိဓမ္မံအဒီတီအဒီတီအဒီတီတီအာဘိဓမိကောအာဘိဓမိကောအနက်ပြရမယ်ဆိုတော့ဟောအာဘိဓမိကောကိုအဘိဓမ္မာဟုံးနေမိကာပစ္စည်းကိုပစ္စည်းတည်မယ်နောက်ပြီးတော့မှအာအဘိဓမ္မံအဘိဓမ္မံအဒီတီအဒီတီအာဘိဓမိကောအဘိဓမ္မံအဘိဓမ္မာကိုအဘိဓမ္မာကိုဟိုအဒီတီရွဆိုယုဆိုအယုဆိုသူယုဆိုဤယုဆိုဤအီတီအန်တီအန်နဲ၌ဤအန်နဲ၌အတမတိတေတေနာကတာတိအတန်တိဒါတန်တိဒါနာနိယနိယောကတိပ္ပကံတိပ္ပဗန္တအဇီဝိကဇီဝိကတိသူစာဟုသောတုတ်ဖြင့်အဘိဓမ္မနာအနိကပစ္စည်းတပြောမှာနိကပစ္စည်းတယ်ပြီးတော့မှာဝိဘတ်ချေဝိဘတ်ချေရောကြာတော့ဒေတံဝိဘတ်တိရောလောပစာဟုသောသုံးနိုင်ဒေတံတတာကိုဖြင့်တတဲ့ဤဝိဘတ်အပုံနေဒိနေဝိဘတ်သုံးနေအဒီတိပုတ်တို့ကိုချေနောက်နီနီနာချေမှာကြာတော့နာနုဘန်ချေမှာဒေတံနောလောပန်ဟုသောသုံးဖြင့်နာနုဘန်ကိုချေချေလိုက်တော့နာအပိသောဟွာလောရမယ်ဝါဝုဒ္ဓိပြုရမယ်ဗျာဝုဒ္ဓာတိတရတတရတဝါတန်ယောကန္တတာတနေသာဟုသောတုတ်ဖြင့်အဘိဤအာအကိုအာဝုဒ္ဓိပြုအဲဆိုရင်အာဘိဓမ္မနောက်ပါမပြီးတော့မှနောက်မခွင်းချေခွင်းချေကတ်တော့အာဘိဓမိကပြီးတော့မှနံငယ်တိတဲတိဝိဘက်ကိုအောပြုအာဘိဓမိကောကပြီးပါဗျာအဘိဓမ္မကောကပြီးဓမ္မတော်နေစုလိုက်ကျေးမပါဗျာဓမ္မရဲ့အဘိဓမ္မ30ဆိုလို့ပြီးပြီးသားမို့လားပြီးပြီးသားကျေးမပါဗျာဒါဆိုလို့ရှိရင်အဘိဓမ္မကပေါ့အဲ့တော့ကိုရတဲ့ဘွဲကိုကဲတော်ကြလို့ရှိရင်အဲ့ဒီဘွဲကိုပုတ်ခွဲသားမှာလို့ပြောတယ်ဆိုလို့ရှိရင်အခွဲတက်ပဲနေနေမယ်လိုသမ်းပါဦးအဘိဓမ္မဆောင်သူဆိုတဲ့အဓိပ္ပာယ်ရတယ်အဘိဓမ္မကောကျေမပါဗျာအဘိဓမ္မကောအဘိဓမ္မအတ္တိတိအဘိဓမ္မကောအဘိဓမ္မအဘိဓမ္မကိုအတ္တိတိဆောင်ဤအဘိဓမ္မကောအဘိဓမ္မကိုဆောင်သူအဘိဓမ္မကောကအဘိဓမ္မနှင့်နိကပစ္စည်းပေါင်းထားသောအတ္တိတိတတိအတ္တိတတတိအတ္တိတိတတိပုံဒီပါဗျာကြည်တဲ့ပုအတိုင်းလာဆိုကျမဗျာအတီတီတိဖုန်တီပါဗျာရုပ်တွဲအောင်မလားဗျာအတွဲမလေးတွဲမလေးကျမဗျာအာဘိဓမ္မီကောအာဘိဓမ္မီကောကိုအဘိဓမ္မာနိအဘိဓမ္မာနိအတီတီဝုဒတိဝကြတိအဘိဓမ္မံအဘိဓမ္မာကိုအတ္တိတိဆောင်ဤတိအတ္တိဤအနေ၌တမတမတိတိတေနာကတာတိသဏိဒါနာနိယောကသိပ္ပဗန္နာဇီဝိကတိသုသဝုသောသုံးဖြင့်အဘိဓမ္မနောင်နိကပစ္စည်းသက်ဤတန်သောလောဘံသုံး၌ရှိသောတေတံတတာပိုဖြင့်တတိဝိပအတ္တိတပုဂ္ဂိုလ်ကြီးအတောနိဝါဟူသောတေတံနောလောပံဝောသုတ်ဖြင့်နာအနုပံကိုချီပြီးဟုတ်ဒီလို့ရမယ်ဟုတ်တာဒီတရတဝါဘယောကတတာတနိစာဝောသုတ်ဖြင့်အာအီအစအာကိုအာဟုတ်ဒီပြုအာဘိဓမ္မာခွင်းချီကအာဘိဓမ္မီကနိုင်ငယ်တိတ္တတိဝိဘတ်ကိုဟောပြုအာဘိဓမ္မီကိုကပြီးပါဗျာအဲ့တော့ဒါဆိုလို့ရှိရင်သုတ်တန်တိကောကိုရအောင်တင်ပါဗျာ
ဟုတ်ပြီတော့တန်တန်အဒီတေတုတ်တန်ဒီကောတုတ်တန်တန်တုတ်တန်ကိုအဒီတေရော့အီအဒီထိုကြောတုတ်တန်ဒီကောတုတ်တန်ကိုရော့အသူတုတ်တန်ဒီကောတီတုတ်တန်တာပုံနဲ့နိကပစ္စည်းတို့ကိုပေါင်းထားတော့အဒီတေဒီတေတဒိတ်ဖြစ်ပါတည်ပါဗျာ အဒီတေပို့ပေါ့သူကတေပို့ဘူးအဲ့ဒီအတွက်ကြောင့်အဒီတေတေအဲအဒီတေတေပို့ဖြစ်ပါသည်ပေါ့အဲ့တော့အဲ့ဒီမှာအဒီတေမှာငါဘလို့ဘက်ပစ္စည်းခွဲရဲဆိုလို့ရှင်အဒီရှိရှိတော့ဣဒ္ဓတေဝိဘက်ပါတဲ့အဒီတေဆိုတာအဲ့တော့အဲ့ဒါကိုရှေးရှိတဲ့ဣဒ္ဓကဘာနဲ့ဟောလဲဆိုလို့ရှင်ယောအန္တရဇေချင်းအနဲ့ဟောတယ်ပေါ့အဲ့ဒီအတွက်ကြောင့်အဒီတေယောအန်ဤလို့ဒီလိုမျိုးအနဲ့ပေးတယ
င်ယူတယ်ဆိုတာဒီဒိဗ္ဗေအနဲ့ပေါ့ဒိဗ္ဗာယထာပေးတာပေါ့အဲ့တော့အဒီတေယောဟန်သရဇေဤဆိုလို့ရှိရင်အဲ့ဒါတတ္တထအဒီတေသင်ယူဤဆိုလို့ရှိရင်ဒိဗ္ဗာယထာလို့ပြောနော်အဲ့တော့ဒါအဒီတေကိုပြောတာအဲ့တော့နောက်ဝိဇ္ဇာကပါလဲဆိုလို့ရှိရင်ဒီတိုင်းသွားမှာပေါ့နော်ကာယီကောအဝိနေယီကောနဲ့ဆက်ဆက်တဲ့တမဒီတေအဒီတေနဲ့မှာနိကပစ္စည်းသက်တဲ့ပုံစံပြီးသွားပြီကာယီကောကပါတယ်တမဒီတေတေနကတာတိဆိုတော့တေနကတလို့ပြောတဲ့အတွက်ကြောင့်တေနကတလို့ပြောတဲ့အတွက်ကြောင့်အဲ့ဒီဟောသောကာယီကောကလည်းတေနကတအရာပုံစံဒီကာယေနကတောကာယီကောကိုဖြစ်ပြုတ်အပ်သောပယောကကာယီကံကိုဖြစ်ပြုတ်အပ်သောအမှုအဲ့တော့ကံမကိုသွားဆက်တယ်ဆိုလို့ရှိရင်တော့နဘုံလင်းနဲ့ကာယီကလို့ရှိရမှာပေါ့နော်ကံပေါ့ကာယကံလို့ပြောတဲ့ဆိုလို့ရှိရင်တော့နှပုံလင်းနဲ့ရှိမယ်အဲ့တော့ကာယကပုအရာပုံလင်းကိုပယောကလို့ရတယ်ဆိုလို့ရှိရင်တော့အဲ့ဒါကိုသွားယူမယ်ဆိုလို့ရှိရင်တော့ပုံလင်းနေနဲ့ကာယကောလို့ထားမှာပေါ့နော်အဲ့တော့ကာယကောဆိုတော့သူထားရလိုက်အတိုင်းအဲ့တော့ကာယကောဟာတမိုင်းတော်မို့ဒီမှာပြန်အဲ့တော့ကာယကောဟာကိုဖြစ်ပြုအပ်သောပယောဂဆိုတော့ကိုဖြစ်ပြုအပ်သောပယောဂလို့ပြီးတယ်ကာယီကောပါဘောနော်ကာယီကောရဲ့အနက်ကကိုဖြစ်ပြုအပ်သောပယောဂလို့ပြီးတယ်ဒါဆိုလို့ရှိရင်ကာယီကောမှာကိုဖြစ်ဆိုတဲ့စကားလုံးကဘယ်ရထွက်တော့ကာယေနပြန်ဘာဘုဒ္ဓကတ္တအမှုကာယီကောပဲကြည့်ပါဦးကာယကထွက်တာဘောနော်ကာယပြန်ကာယကောမှာကာယနဲ့နိကပါတယ်အဲ့ဒီမှာကိုဖြစ်ဆိုတဲ့ဟာဒီကာယကထွက်တယ်ဣကကဣကတနည်းပြောရင်နိကအဲ့ဒီနိကကဘာဒိဗ္ဗေထွက်တယ်ဆိုလို့ရှင်ပြုအပ်သောပယောကပြုအပ်သောပယောကထွက်ဒါဆိုလို့ရှင်ဦးဇင်းတို့ကအဲ့ဒီကာယကောကိုဝိจุဆိုရင်ဘယ်လိုဆိုမှာလဲဆိုလို့ရှင်ကိုဖြစ်ဆိုတော့ကာယေနကတံကာယေကောကာယကနောက်ကတည်းကအဲ့တော့ဘယ်လိုဖြစ်မှာလဲကာယေနကတံကာယေကောအဲကာယေကောဆိုပုံလင်ရနေတယ်ဆိုလို့ရှိရင်ကတံကိုလည်းပဲကတကိုလည်းပဲကတောလို့ပုံလင်ထားမှာတကယ်လို့ကာယေကံလို့နဘုံလင်ကိုရမယ်တိပုတ်အရာကနဘုံလင်ကိုကောက်ယူမယ်ဆိုလို့ရှိရင်ကတပုတ်ကိုလည်းပဲကြည်တဲ့ပုတ်ကိုလည်းနဘုံလင်ထားရမှာနဘုံလင်ထားအဲ့တော့ဒါကရေနောက်ပါအမှန်လက်ထမှာတော့ဦးဇင်းပြောခဲ့သေးရလေဘောဇဏံကိုရတယ်ဆိုလို့ရှိရင်သံသက်ထံတို့နောက်တစ်ခါယာကုရတယ်ဆိုလို့ရှိရင်သံသက်ထာတို့အဲ့တော့အော်ဒနောရတယ်ဆိုလို့ရှိရင်သံသက်ထောတို့အဲ့အဲ့မှာပြောအဲ့ဒီအတိုင်းပဲကြည်တဲ့ပုဂ္ဂိုလ်လည်းပဲလိမ်မလို့ထားမှလည်းဆိုလို့သူရတဲ့အရာကောက်မဲ့ပယောဂကပုံလေးဖြစ်တဲ့အတွက်ကြောင့်ကတောလို့ထားပဲအဲ့ဒါဆိုလို့ရှိရင်ဓမ္မိုင်းနားလည်ပြီလားနားလည်ပြီခင်ဗျာကဲကာယီကောဒါဆိုလို့ရှိရင်ဓမ္မိုင်းဝိဇုဆိုအနက်ပေးပြီးတော့ကာယကောပုတ်ခွဲပါအောင်ကာယကောကာယေနကတောကာယကောကာယေနကိုဖြစ်ကတံပြုအပ်တော်ကတံပြုအပ်တော်ကံမံအမှုတည်တန်တူစီတော်တင်ပါတယ်ကာယေနကိုဖြစ်ကတောပြုအပ်တော်ကံမံအမှုတည်ကာယကောပယောကပေါ့ပြုအပ်တော်ပယောကပဲအယောကတဲ့မှာကာယေနကိုပြကတောပြုအပ်တော်
ပယောကအမှုပယောကနော်ကာကာယိကောကာယိကောကကာယပုံနဲ့နိကပုတ်ကိုဆက်ထားသောကတတတိပုတ်တကတတတိပုတ်ကတတတိပုတ်ဒီကတတတိပုတ်ဒီအဲ့ဒီလိုပဲတမိုင်းကာယိကံကိုပြပြုတ်အပ်သောအမှုအခုကအဆန်းကဥစဉ်တို့ဆိုလိုက်တာကကာယိကောကိုပြပြုတ်အပ်သောပယောကဆိုအခုအမှုကိုရတယ်ကိုပြပြုတ်အပ်သောအမှုဆိုလို့ရှိရင်ကာယိကံကိုဘယ်လိုဝိကျဆိုမလဲတမိုင်းကာယေနကတံကာယေနကတံကာယေကောပြကာယေနကိုပြေကတံရုပ်တော့မတွေ့တော့ဘူးတို့ဆံဖို့ပြင်ဆံပါဘူးနောက်တကအဲ့လိုပဲကိုပြပြုတ်အပ်သောအမှုကိုဆိုတကယ်လို့နှုတ်ပြပြုတ်အပ်သောအမှုဆိုလို့ရှိရင်အဲ့ဒီကာယေကံနေရာမှာနှုတ်ဆိုတာဘာလဲဆိုလို့ရှိရင်ဝဆမို့လားဝဆဝဆာအဝဆာနဲ့နိကနဲ့ဆိုလို့ရှင်ဝဆာကိုသူလည်းပဲကတဆိုလို့ရှင်ကတတတိဆိုလို့ရှင်ရှေ့ကနံပုတ်ကိုဘာနဲ့ပဲထားရမလဲဆိုတော့တေနလို့ကြည့်ပြီးတော့နာဝိဘက်နဲ့ထားအောင်အဲ့ဒါဝဆာကိုနာဝိဘက်နဲ့ဆိုဘယ်လိုထားမလဲဒီမှာကြီးဝစေနာဗျာဝစေနာဝဆာကဘာ गाइस တို့ဝဆာကမနောကံရဲ့အတူတော့ဝစေနာလည်းရလာရလာပါလေဒါပေမဲ့ဘလိုပဲသုံးလဲဆိုလို့ရှင်မနတာကိုကြည့်ပြီးတော့ဘလိုသုံးပါလဲဆိုလို့ရှင်ဝစတာပေါ့ဝစတာတယ်မဝစတာဝစတာပေါ့အဲ့တော့ကဲပြုအပ်တော့အမှုဆိုလို့ရှင်ဒါကနှပုံးလေနေနဲ့ဆိုရမှာကဲဝစအဲ့တော့ဒါဆိုလို့ရှိရင်ဝဆနဲ့နိကနဲ့ပေါင်းလဲဆိုလို့ရှိရင်ဘယ်လိုဖြစ်မှာလဲဒီမကြီးဝစီကပေါ့ဝစီကပေါ့နော်အဲဝစီကဒါပေမဲ့မနှောခိုင်းမှာဦးဇင်းတို့သလာတာရှိရမလားရှိရတယ်အဲ့တော့ဒီလိုအဝစတိကဖြစ်မှာပေါ့နာနုဗံပါတဲ့အတွက်ကြောင့်ဒီဝကဘာဖြစ်သွားမလဲဆိုလို့ရှိရင်ဝါဖြစ်သွားမှာအာနဲ့ဖြစ်အဝုဒိနဲ့ဖြစ်သွားပေါ့အဲ့ဒီအတွက်ကြောင့်နှုံးနှုံးဖြစ်ပြုတ်အပ်သောအမှုဆိုလို့ရှိရင်ဝါစတိကပေါ့နော်အဲဝါစတိကကဲဒါဆိုလို့ရှိရင်တမကြီးအဲ့ဒီနှုံးဖြစ်ပြုတ်အပ်သောမှုကိုဝိဇ္ဇုဆိုတဲ့မှာဝိဇ္ဇုဆိုအနက်ပေးပါအောင်နှုံးဖြစ်ပြုတ်အပ်သောအမှုနော်ဗျဝါစတိဝဆတာကတောအဲ့ဒါဆိုလို့ရှိရင်အမှုဆိုလို့ရှိရင်ကံမဆိုတော့ကပြန်နဲ့ပဲသုံးပေါ်တယ်မိုင်းကပြန်နဲ့ပြန်သုံးအောင်ဝဆတာကတံကံမဝဆတိကံပေါ့နော်ဝဆတိကံဝဆတာကံဝဆတိကံဝဆတိကံပေါ့ဝဆတာနှုတ်ဖြစ်ကတံပြုတ်အပ်သောအမှုဝဆတိကံနှုတ်ဖြစ်ပြုတ်အပ်သောမှုအဲ့တော့ဝဆတိကံကအာဝဆပုတ်နဲ့မိကဝဆပုတ်နဲ့မိကပုတ်ကိုစက်တာပေါင်းထားသောကတတတိကတတတိဖြစ်ပါသည်ပေါ့အဲ့တော့ဒီကတကနှပုံးလေးကိုရတယ်ဆိုတာသိအောင်ကစ္စည်းမှာတော့ဟိုကံမှန်ဆိုတဲ့စကလုံးထပ်ပေးတာပေါ့ဒါပေမဲ့ဒီအခုဆယ်တော်ခြေပြုမှာပြထားတဲ့အတိုင်းအာဝဆတာကတံဝဆတိကံဆိုရပြီအဲ့တော့ဒါကိုကြည့်ပြီးတော့ဦးဇင်းတို့ကကိုရအောင်မာနတိကံကိုဝါစတိကံကိုကြည့်ပြီးတော့ဘာပုံနဲ့ဘာပူပေါင်းထားရလို့စိတ်ဖြစ်ပြုရမောအမှုလို့နဲ့ပြည့်စိတ်ဆိုတော့ဘာဖြစ်မှာမနပါဗျအဲမနဒါဆိုလို့ရှိရင်ဒီမာနလို့ဖြစ်တာဒီနိကပစ္စည်းရဲ့စွမ်းကြောင်းဒါဟုတ်ပါဟိုကရောက်နေတာဗောနော်ဒီပါဗျာဒီဘုဒ္ဓရောက်နေတယ်အဲ့တော့နောက်တခါပကလည်းပဲဒီမနောကံရဲ့သရာဖြစ်တဲ့အတွက်ကြောင့်သလာထားတဲ့ပုံစံဖြစ်နေတယ်
အဲ့တော့ဒါဆိုလို့ရှင်မနာပုန်နဲ့နိကပစ္စည်းပေါင်းထားတာပေါ့မနာတိကာကဲမနာတိကံကိုဝိဇုဆိုအနက်ပေးပြီးတော့ပုတ်ခွဲပါဦးတပါ့ဗျမနာတိကံမနာတာကတံမနာတိကံမနာတာမနာတာစိတ်ဖြစ်ကတံပြုအပ်ဤမနာတိကံစိတ်ဖြစ်ပြုအပ်တော်အမှုမနာတိကံဒီမနာပုန်နဲ့နိကပစ္စည်းကိုပေါင်းထားတော့ကတတဒိတ်ပုတ်ဖြစ်ပါသည်ဗျာကတတဒိတ်ပုတ်ဖြစ်ပါသည်ပေါ့ကတတဒိတ်ပုတ်ဖြစ်ပါသည်ဒါဆိုလို့ရှိရင်ဦးဇင်းတို့အမှဟိုဟာရယူပေါ့နော်ဟိုတေနကတရယူတေနကတမှာနောင်ရနောင်လေးမှာအာဒီလို့ပါသည်ပဲအဲ့ဒီအာဒီတွေပါတယ်အဲ့ဒီအာဒီကကတနေရာမှာကတလို့ပဲပြုအပ်ခြင်းဆိုတဲ့နေရာမှာလာနိုင်တဲ့အ내ကိုအာဒီအရာယူအောင်ပေါ့အဲ့ဒီအာဒီအရာယူရမယ့်ဥစ္စာကိုတော့ဒီဆောင်ဖို့ကြည့်ရလိမ့်မယ်အဲ့တော့အာဒီအရာကိုတော့ဒီဆောင်ဖို့အတိုင်းဟတဗန္ဒအာပါဒနဲ့အဝုဒပရိမာဏကီတံအရာတိရာတိပတန္တာမင်းတမိုက်တော်မင်းဒါပါလေဖန်နဲ့ဥစဉ်ဟာဒီအနေနဲ့မှားနေလို့တမာတိပတန်တာတော့တန်တကဖန်တကတန်တကဥစ္စာတန်တကဥစ္စာဗရတိပတန်တာတန်တကအဓိပ္ပာယ်အာဂတနဲ့ဇာတသံဘူးနိဒုသီလဝသဝိဒိတာဗတ္တိကာတကတ္ထသံဝဋ္ဌဟုပယောစနပေါင်းလက်21မှာပစ္ဆေယနိကဝိသယတိလက်ကြဓမ္မဒီသို့ဖြစ်သည်အဲ့တော့ဒီအစပြောတဲ့ကတာဒီမှာပါတယ်အာဒီရဲ့အ내တွေကဘယ်နှမျိုးတောင်ရှိလဲဆိုတော့21မျိုးရှိတယ်ဟုတ်အဲ့တော့21မျိုးတော့ဦးဇင်းတို့မမှန်တော့21မျိုးရှိတယ်လို့ပဲသိထားမယ်စွမ်းနိုင်တယ်ဆိုလို့ရှိရင်ဆောင်ဖို့ကိုကြည့်မယ်ပေါ့နော်အဲ့တော့အာဒီရကိုဖော်ပြပါလို့မေးတယ်ဆိုလို့ရှိရင်တော့အဲ့တော့ဟတအ내အဲ့ဒီအတွက်ကြောင့်လဲအခုမှဦးဇင်းတို့ပါဠိဘောဒီမှာဟိုနိကပစ္စည်းတွေဦးဇင်းမသွားသေးဘူးဆိုတဲ့ဥစ္စာဒါပဲအာသူကဒီမှာအကုန်လုံးနိကပစ္စည်းရဲ့အ내ကိုပြထားတာမှာတန်တထနဲ့တရဆရဝဟဂမုမှတ်စုအဒီတေဒေနာကတာတိသန္တိဒါနာနိယတာတိသိဗ္ဗဗန္တာဇီဝိတမှတ်အဲဒါကြတော့သုံးရင်းပေါ့ဟတဗန္တာကီတာဒေဘာအာဝုဒနဲ့အာဘာဒပဗန္နာတန်တကပရိမာဏတဖန်ရာတိအရတိသီလဇာတဝတတိဝိရိတမံသံဝဋ္ဌာကတာသံဗုဒ္ဓနဲ့ပယောစန္ဒတကတ်ထဗတ္တိကာများစွာအ내နိကသက်သည်အ내ပေါင်းယူ53ဒီဟိုမှာအာဒီအရာက21ဆိုတာအာဒီအရာပဲဒီမှာကြတော့အကုန်လုံးရှေ့သုံးနဲ့သက်တာရောဒီသုံးနဲ့သက်တာရောအကုန်လုံးကိုပေါင်းထားတဲ့ပြည့်ကြောင်း32ရှိတယ်လို့ပြောတယ်အဲ့တော့ဒါကတော့ဟိုအကုန်လုံးစုပေါင်းထားပါတော့အဲ့တော့ခြေပြုအဆောင်ဖို့ကတော့ဦးဇင်းတို့21ဆိုတာဒီကတာဒီလို့အထိုက်မှာပါတယ်အဲ့ဒီအာဒီအရာကတနေရာမှာအစကတလိုပဲယူရမဲ့အ내တွေကဘယ်နှမျိုးရှိတယ်ဆိုတော့21မျိုးကိုသူပြကဲဓမ္မိုက်တော်ရင်းအဲ့21မျိုးဆောင်ဖို့ဆိုလိုက်ပါဦးဓမ္မဗျာ20အာတိတ္တာဖြင့်ယူရသောအနည်း21မျိုးဟတဗန္တအဘာဒနှင့်အာဝုဒပရိမာဏကိတံအရဟတိရာတိပတန္နာတန်တကာဒိဗ္ဗအာကတနှင့်ဇာတသံဘူးနိတုသီလဝတဝိတိတာဗတ္တိကာတကတ္ထတံဝိတာဟုပြောစနာပေါင်းလေ21မှာပစ္စယနိကဝိတယသည်တကြတမတိတုတ်ဖြစ်သည်ပါဗျာတမတိတုတ်ဖြစ်သည်တဲ့တမိုင်းတွင်နေစုလိုက်တစ်ခေါက်ဆိုပါဦးတင်ပါဗျာဟတဗန္တာအာပါဒနိအာဝုဒပရိမာဏကိတံအရဟတိရာတိပတနာတန်တကဒိဗ္ဗအာကတနိဇာတတံဘူနိတုတိလဝတဝိတိတာဗတ္တိကာဒီသူလီလလို့ပြောလို့ပြင်ပြနေသီလလားဗျာဤဆောင်ဤဆောင်တင်ပါတင်ပါဗျာဤတူသီလဝတဝတိတာဗတ္တိကာတကတ္တတံဝဋ္ဌဟုပယောစနပေါင်းလင်း20မှာပစ္စယအနိကဝတယတိတတ်ကြဓမ္မတိသုတ်ဖြင့်ဒီပါဗျာဟဲ့ဝတယရောဝိတယရော
ဓမ္မဗျာဝိတယသည်တัจจဓမ္မတိသုတ်ဖြင့်ဒီပါဗျာဓမ္မတိသုတ်ဖြစ်သည်ပေါ့အဲ့တော့ဒါဆိုလို့ရှိရင်ဒါကတ္တအရာကိုဖော်တာပေါ့နော်ဒီအတွက်ကိုတော့ဆရာတော်ဝိဇ္ဇူတွေအမပြတော့ဘူးပေါ့နော်ဝိဇ္ဇူတွေမပြတော့ဘူးဒါရူပတ္တိမှာလာတဲ့ဥစ္စာရူပတ္တိမှာတော့ပုံစံကိုရူပတ္တိမှာရှုပေါ့အဲ့ဒါတွေအများကြီးပဲပေါ့နော်အဲ့တော့ဒါပေမဲ့အဲ့ဒါတွေသိဖို့အတွက်ကတော့ဒီဆောင်ဘုတ်ကတော့တိထားသင်တယ်ပေါ့ဆောင်ဘုတ်ကတမန်တော်ရူပတ္တိကတတိပါနော်ဟုတ်ပါလားတမန်တော်ပြင်းတမန်ဟာကောဘယ်မှာကျန်းစားမှာတတိအဆုံးထိတယ်ဦးဇင်းရေးပေးထားတာဟုတ်တယ်ဦးဇင်းအခုမှတတိရတာဦးဇင်းအစကာရကဦးဇင်းစိတ်ထဲရတယ်ကာရကနဲ့တမန်ပဲလို့လုပ်နေဒါဆိုရင်တတိပါတာပဲတတိပါတယ်ဘာလို့လဲဆိုတော့ကြီးတန်းမှာဦးဇင်းအချက်ကိဦးနဲ့ဒီလိုအဲ့တော့ပြီတာလေတတိပါတယ်ပြန်ထန်းစားမှာပြန်ကြည့်လိုက်အဲ့တမန်ရဲ့အစမှာပါလိမ့်မယ်မှန်တယ်တတိပါတယ်တတိပါတယ်ဒါဆိုလို့ရှိရင်အခါတည်းမှာဟိုဖြစ်ရမှာပေါ့နော်ကဲလောလောဆယ်တော့ကက်စီနဲ့တောင်မှကက်စီနဲ့တောင်မှတမိုင်းတော်ပြင်ကက်စီနဲ့တောင်မှရွာလဲနေရူပတ္တိခဏထားတာပါဗျာနေနေရဗျာဟမ်လဲလဲနေပြီလားညပစ္စည်းတွေကပစ္စည်းတွေကအဲ့တော့ဒီပစ္စည်းရတမရဲ့နိကတမျိုးပဲရှိသေးတယ်လေအဲ့ဒီနိကလေးရဲ့သက်သက်တဲ့အနက်ပေါ်မှာမူတည်ပြီးတော့အခုကကွဲပြားနေတာလေအဲ့ကွဲပြားနေတာပေါ့အဲ့ဒါပါပဲတအားမကွဲသေးပါဘူးတမအဲ့တော့ဒါဆိုလို့ရှိရင်အခုဒီဝုဒ္ဓိဆိုရင်တော့ဒါပဲရှိသေးရပါတော့ဒါပေမဲ့သုံးနဲ့သုံးနဲ့ကိုပဲသွားမှာသုံးတဲ့ကိုပဲသွားမှာဒါဆိုလို့ရှိရင်အခုကတာတိမှာကတာတိပဲထိပဲပြီးသေးတယ်ပေါ့နော်ဒေနာကတာတိသန္တိဒါနကျန်သန္တိဒါနစသည်သွားအောင်ပါပေါ့အဲ့တော့သန္တိဒါနတွေကိုတော့ဒီနေ့မသွားတော့ဘူးပေါ့နော်အဲ့ဒီကတာတိမှာပဲရထားအောင်ပေါ့နော်အဲ့တော့အာဒီအယကိုလည်းပဲဆယ်တော်ကကိုကပဲအချင်းချုပ်လိုက်တော့တာပေါ့နော်မပြောတော့ဘူးဒီဆောင်ဖို့လေးနဲ့ပဲအချင်းချုပ်လိုက်တယ်အဲ့တော့ဒီရဲ့အနက်ကိုရူပတ္တိကြည့်ရင်တော့အကုန်လုံးပါမှာပေါ့လေဖော်မှာပေါ့အဲ့ဒီဟတနဲ့မှာတက်ထားတဲ့နိကပစ္စည်းဟာပြရုပ်ပုံစံဘယ်လိုလဲအဲ့ဒါဘယ်လိုဝိကျဆိုမလဲဆိုတော့ကဲဒါဆိုလို့ရှိရင်ဦးဇင်းတို့ဒီနေ့တော့ဒီမှာပဲရထားအောင်ပေါ့နော်